ဗရဗူရမျိုးကျူတော်ရှင်မဟာကဏ္ဍယုံဆရာတော်အရှင်ဇနကာဘိဝန္ဒာယီကိုကျင့်ဘိဓမာအပိုင်40ဒါနပြုပွဲမလို့သူဒါနပြုပွဲမလို့တော့ပုဂ္ဂိုလ်တစ်မျိုးပင်ရှိသေး၏ထိုပုဂ္ဂိုလ်မျိုးကယခုဘဝ၌ပင်ခန္ဓာဝန်လက်ဆသိမ့်၍အေးငြိမ့်အောင်တရားအားထုတ်နေသောယောဂီပုဂ္ဂိုလ်ကြီးသည်ထိုပုဂ္ဂိုလ်မှာဒါနပြုနေလျင်ထိုဒါနပြုနေသည့်အတော်အတွင်း၌ကမ္မထံအားထုတ်မှုလိဟင်း၏ထို့ကြောင့်ယနေ့နေ့ပြန်ဆိုသလိုတရားထူးရအောင်အားထုတ်နေသောပုဂ္ဂိုလ်အတွက်ဒါနပြုပွဲမလိုပါငါတို့ဥပဇေဆရာမဟာကဏ္ဍယုံဆရာတော်ဖရာအထံ၌မန္တလေးမှဒါနဝါဒနာပါသောဆရာတော်ကြီးတပါးကမ္မထံအားထုတ်နေစဉ်နနဆောဆော၌ဖရာလူရန်ပန်းကောက်နေသည်ကိုဆရာတော်မြင်၍ပန်းကိုနောက်မှလှူပါတရားအထုတ်သည့်အခါတရားကိုသာကြိုးစားတော်မူပါဟုတောင်းပန်မူလေသည်မဟာကဏ္ဍယုံဆရာတော်ကိုယ်တိုင်ကခန္ဓာဝန်လက်ဆသိမ့်မသိမ့်မတိရတော်လဲအာထုတ်တော်ပူဇင်ကပင်အမှန်ပင်လက်ဆသိအောင်အာထုတ်ခြင်းဖြစ်သည်ထို့မြတ်အာထုတ်တော်ဆရာတော်သည်ပင်ဂူအောင်းရေထွက်တော်မူပြီးနောက်ရရှိသည်မြတ်လက်လာပါတော်ကိုဝေဖန်ခွဲခြား၍ဒါနပြုတော်မူပါသေးသည်ထို့ကြောင့်တရားထူးပေါ့အောင်အာထုတ်နေခိုင်း၌ဒါနပြုဝယ်မလို့အခြားခါနဲ့အခြားသူများမှာနေရှိသည်မြတ်ဒါနပြုသင့်ကြပေသည်ပျော်စရဒါနစွန့်ကြဲပေးကံလှူဒန်းနေရခြင်းသည်အလွန်ပျော်စရာကောင်းပေ၏တကယ်စေတနာနှင့်တကယ်တမ်းအလှဒါနဝါဒနာပါသူသည်ဆင်းရဲသူတွေကိုမြင်လျင်တနာသောဂိယုဏကအရင်ခံလျက်ရှိသောကြောင့်အလုံးတရဝါတွေအပေါ်မှာချစ်ကြည်သောမေတ္တာနှင့်ချမ်းသာပြီးသောသူများကိုနှစ်သက်သောမုဒိတာတို့မကြာခဏဖြစ်ရကားဒါနရှင်မျက်နှာသည်စမ်းလအသွင်အမြဲကြည်လင်အေးမြကစက်သည်မင်္ဂလာဖြင့်လွန်စွာပျော်ရွှင်နေပုံရသည်ထိုဒါနရှင်အလှူကိုခံယူသူတို့ကလည်းဒါနရှင်ကိုရည်စူး၍အထူးမေတ္တာပို့သည့်အပြင်ဒါနရှင်ချမ်းသာလေအလှူခံများ၌မုဒိတာပွားလေဖြစ်ရကားဒါနတစ်ခုတည်းကပင်ပြမစိုးတရားထွန်းကားအောင်ပြုနိုင်ပေသည်ထို့ကြောင့်ဒါနအစစ်မှန်လျင်ဒါနဖြစ်စေုံသောမကမေတ္တာဂိယုဏမုဒိတာတို့နှင့်လည်းအစဉ်နဲ့လိုက်လျော၍ဘာဝနာသဘောကိုလည်းကျေစုပြုနိုင်ပါသည်ဒါနရှင်မတနာရှင်လူချမ်းသာဟု၍အမောတင်ကြရသောယခုကာလလူလောက၌စားသောက်နေထိုင်ရေးအတွက်မပူမပင်ရသူနေပါလာ၏ထိုကြက်တဲ့ကျင်းမြောင်းနေကြရသောဒုက္ခိတာစင်ရင်တွင်ပါဝင်သူများသည်ရှေ့ရှေ့ဘဝကဒါနချုပ်တဲ့သူများသာဖြစ်၏လူချမ်းသာဆင်းရဲဝင်သူတို့ကယခုဘဝဒါနရှင်ဖြစ်လောက်အောင်ရှိရှိဘဝကဒါနရှင်လည်းဖြစ်ခဲ့ကြပါသည်ထိုဒါနရှင်များသည်ဤဘဝတွင်ဒါနရှင်ဖြစ်ုံနှင့်ကျေနက်ထိုက်ပါမည်လို့ယခုဘဝမျက်စိမှိတ်လိုက်သည်နှင့်တပြိုင်နက်လက်ရှိဒါနများလက်မဲ့ဖြစ်သွားကြပြီလျင်အသစ်ဘဝတွင်အသစ်ဒါနနှင့်စခန်းသွားကြရလိမ့်မည်ထို့ကြောင့်သူတော်ကောင်းဒါနရှင်တို့သည်လက်ရှိဒနာများကိုအမွေခံများတို့တင့်အောင်ခြံထား၍ဆင်းရဲသူများကိုဖြန့်ဖြူးနိုင်မှသာရှိဘဝဒါနရှင်ယခုဘဝဒနာရှင်ယခုဘဝဒါနရှင်နောင်အဆက်ဆက်ဒနာရှင်ဟုနိဗ္ဗာန်ဆံဝင်သည့်တိုင်အောင်အမြဲဒနာရှင်များဖြစ်နိုင်ကြပေမည်ထို့ကြောင့်တဘောအမြပင်ခိတ္တပိုင်ရသောဒနာကိုငါပိုင်ဟုသဘောမထားဘဲစေသာအများဆိုင်သောငါပိုင်ဟုသဘောထား၍ဒုက္ခိတအများကိုဖြန့်ဖြူးနိုင်စေရမည်မြစ်စသည်နှင့်တူသောဒနာရှင်လောကနိတိကြံများ၌လည်းသူတော်စင်ဒနာရှင်သည်မြစ်တစ်ပင်မိုးများနှင့်တူ၏ဟုဆိုရ၏မြစ်များ၌ရေတွေရှိတော်လဲထိုရေကိုမြစ်ကမတောက်ပါရေလိုသူတို့ချိုးကြတောက်ချဖို့ရာရေတွေကိုစုထားသည်တစ်ပင်များလည်းတတိကိုမိမိတို့မစားကြအလိုရှိသူတို့တုံးစားကြဖို့သာအတိကိုတီးပေးကြသည်မိုးများသည်ရေတွင်ရေကန်တို့၌သာယူရသည်မဟုတ်
ये मिशी तो कौन भी माले युवा जाती, तोरु, तनाशे तुरो कामियाले, मिमीरो जीता तंसे बोया पिसी उसा म्यागो, शापो इसुजाऊं ठाडी महो, सेना म्याडोले, लशी पिसी म्यागो तंसे यु ठाजा लेदी, ताना भी तो खाले, चना चेवाई ये शी तो ट्वेने टूडू गोता, बोगन जीमा तो सिया रोजी म्यागो ता युए चे जेम बिवे, कौन भी ने टूडो, सेना म्यागोले จุจายาดีหุโซโลดีมิจิงาตวยมิเงงายาพยาพยาสีจะมิทูมยากาฉันมยายีรวยสีดีเยวสีดีอะไรยามิมะตาวบูปอกยาวปวาสีตะเบนดีกาตะดีมยากูมะซาจาบูตอมยูเยยีโมตองดีแลเยตีเต็นยาต้วยไนตาเลย ยัวดีมะหุบูกုံทุเมียนเจตูรอจวยรุเล่เวอุษาเจรณาแลลาลาอะเมียตูตะบารุสีบัวฉันตาอโจงาดีมั่นซัวเมติมะตุยดีนีติปุอีปะโซเกดออะเซนเพ็ญดะนาชินบัวไนดานาปุเจนดีเมตตากิยูนามุฑิดาเปมะโซเตยอะเมตโตบัวเซทะเพ็ญนิเซนเนอะเหมญ ญัณนาจีเลนล้วยกุตุยะณีตะยงดามะกะน้องๆบัวไนดะนาศีဖြစ်ဖို့အကြောင်းထက်လောင်း၍ကောင်းပြန်စေသည့်အပြင်တန်တရားလန်ဖြောက်နန်းစွာဖြင့်ခေမာနိဗ္ဗာန်သို့ရောက်စေနိုင်သောဌာနကိုအဘယ်မှာမေ့လျော့တင်ပါတော်ဟန်နီထို့ကြောင့်ဖရာတရားတော်ရရှစ်ပါးတီလာဆယ်ပါးတီလာအာဇီဝတ္ထမကတီလာများကိုစောင့်သုံးလျက်တန်ရှင်းသောအဝိကိုဝတ်ဆင်က ကောင်းစွာရေမိုးချိုးပြီးနောက်မေတ္တာဂိဥနာမုဒိတာဗြဟ္မစုတုံးပါးကိုပွားများ၍အတ္တအိမာယပရိပတ္တိယာဇယမရဏမှာပရိမုတ်စိတ်တာမိဤဒါနာခြင်းဖြင့်ဝနာတိရေဆင်းရဲပေမအေကံလွန်မြောက်ရောက်ရမည်ဟုတည်ကြည်သောစိတ်ထားဖြင့်နိဗ္ဗာန်ကိုရည်မှန်းပြီးလျင်သူတော်စင်သူယုတ်မှာလာလာသမျှအလှူကံအပေါင်းအားနှစ်ထောင်အရလှူဒန်းဝေငှရွေနေရပါလျင် မိမြလောက်ပျော်ရှင်ဝဲကောင်းမည်။အဘယ်မှာလဲရင်တန်တရားရေလျင်ကြောင်း၌ကြာရှည်စွာမျိုးအောင်ဆွဲထားမည်နီ။နိဗ္ဗာန်သို့မြန်မြန်တက်အောင်ခတ်တွတ်ပို့ဆောင်လိမ့်မည်မဟုတ်ပါလော။ဒါနပြစ်ပယ်လျင်ဖြစ်ပွဲအပြစ်ယခုပြောခဲ့သောစကားများဖြင့်ဒါနဤအကျိုးကျေးဇူးများကုန်လောက်ပြီးဟုမမှတ်တဲ့ဒါနဤကျေးဇူးတတ်တတ်စာတအုပ်ရေးထုတ်စေကမူကုန်လိမ့်မည်ဟုမဆိုနိုင်။ ထို့ကြောင့်ဒါနကိုမိသည့်နီးနှင်းမြတ်မပစ်ပယ်တင်ကြတချို့လူတို့ဝါဒဖြန့်ဒါနကိုပစ်ပယ်လိုက်ပြီဆိုပါတော့သူကဲ့သို့ပစ်ပယ်လိုက်လျင်တယောက်နဲ့တယောက်ပေးကမ်းချီးမြောက်ခြင်းမရှိတော့ရကအချင်းချင်းမေတ္တာမရောက်ဘဲတွေ့ချောက်ချောက်ဖြစ်ကြရတော်မူစင်းရဲသူစင်းရဲသားတွေကိုမပေးမစွန့်လျင်ထိုသူတွေကိုဘလို့စိတ်စေတနာတွေကိုထားရွေ့ရှူစားရမည်ဒီကောင်းနေငတ်လို့သေးသေးဟုသဘောထားရတော်မူထို့သူဖြစ်လျ
ိတ်ကြမ်းလည်းရုပ်လည်းကြမ်းတော့မိသာဆောမီငါတို့ဖျားရှင်ထင်းနှန်းကိုဆွတ်ခွာတော်မူခဲ့ဒီမှာစ၍ဒါနရှင်တို့အကူအညီဖြင့်သာဖျားဖြစ်တော်မူလာခဲ့ရပြီသည်ဖျားဖြစ်တော်မူပြီးနောက်၌လည်းအနာတပိဝိတာခပေမိတာယာမင်းစသောဒါနရှင်ကြီးများ၏အကူအညီရ၍သာလျှင်သာသနာတော်ကြီးကိုတည်ထောင်တော်မူနိုင်ပေသည်ထိုခေတ်မှစ၍ဒါနကိုပယ်သူများထွန်းကားနေခဲ့လျင်ဖျားရှင်လည်းမပွင့်နိုင်ရသာသနာတော်မှာမူตาล้วยเป็นวีเกยาอิมารุพยาရှင်เล็ดถတော်โอทาไล่บ่าวเนาะกะบะกะบะตันตยาเวดานาอุขอတော်อจิ่นก้องตะမျိုးตาမရှိပါမူเก็งกาวาลุเตสุมะกะတော်พยาရှင်မြเอกันป่วนတော်မူခွင့်ยาจาတော်မူဟုတ်ပါพွายเล่เบ้ซียะคู่เฉิมะซาอิน้องๆอคากะบะอะติติตุ่นไนดานาโกปิ่บเป๋ลูตุมะมะผิดปอยิบบะเสดาดานาอซวนလယုံတန်းမှုဆုံးခန်းရောက်ဖွယ်ဤချမ်းငယ်ကအဘယ်ထုတ်ချောက်ရေးသားလောက်လေနှိုင်းထောက်ကြံချဲညံမမဲတို့စိတ်ဝယ်ဝဝမထင်မှားနဲ့ဖရာစူးစူးဒါနကူမှသုံးလူတင်းကျစ်ဧကံဖြစ်၍အစ်စ်တရား
ဖောဖောထားလျက်အများဝင်နေကျွလို့စီထွေထွေမြောင်မြောင်ဒါနဆောင်သောပြောင်တလက်လက်အယောင်ထွက်သူခေါင်ထက်ခေါင်နင်းဖြစ်ကြခြင်းနဲ့ရင်းသည့်ဒါနမပါကြသည့်ဒုက္ခသည်စုတွေ့တိုင်းရှု၍လူမှုအာကိုဒါနမျိုးကိုပြိုးလီဆန်းဆန်းနေ့စဉ်လမ်းအောင်ကြွတန်းဝင်လိုပြီးပုံကပိုင်း40 BB